ถ้าโอ้ป้าสัมปีหลูแลไม่อยากหูเลยตะเมยเนาะเวยหลูแลไม่อยากหูเลยกုံหลูแลไม่อยากหูสรุปดิหาเม็ดปัญญาตะคู่อ่ะตันโบสรายะดิตุ้ยอ่ะตันโบยะตุ๊ตะโกลงมาแล่ๆๆๆๆๆๆตุ้ซวยซูမျိုးซูเดมาแล่ๆๆๆๆๆตุ้นี่เนี่ยยัดยัวမျိုးเนี่ยมาแล่ๆๆဖြစ်နေလို့ဒါလူတွေอ่ะဒါယူဟိုထားတာလေတောင်းတောင်းသူ့ရဲ့အောင်မြင်မှုတောင်းတောင်းသူ့ရဲ့ဟိုစူးစမ်းမှုเนี่ยတော့ဘယ်ရမလဲတမေတာ ရန်ကျိုးစားခဲ့လို့သူအရင်အောင်မြင်ခဲ့လို့ထားတာဒါကြောင့်မလို့တရုတ်ထူကြီးတက်လာတာပျော်စရာလဲကောင်းတယ်ဝင်းတောင်စရာလဲကောင်းတယ်ဒါပေမဲ့တောင်းဝင်လဲအရင်ကြီးတယ်ပျော်ချက်ပါတကယ်လို့တကယ်တော့ဟောင်းဝါတိတိတော်ဖြစ်တာပေါ့ဘယ်လိုကဏ္ဍကဘယ်ကျင်းနေပါလဲအလုံးအလိုက်ကိုတိတိတော်လုပ်ပြီးတဲ့ဆိုတော့ခုနှစ်ကအမြင်လာကြ မောင်လည်းဝင်ရောက်ပါတယ်ဗျာ။ညံကိုကျေးဇူးတင်ပါတယ်။ဗျာပြီးတော့တနိုင်ငံတော့ကခုနေအောင်လေချစ်ပြီးတော့လေဖေးတော်ဘူး။အားတက်တော့ရှိနေအောင်ဒီမှာခုဆိုတော့ကုလူမြင်ကြတော့မယ်။ဟိုအများကြီးအားနဲ့ကြတယ်အများကြီးရှိတယ်။ဒါပေမဲ့အဲ့လိုကဒါကိုဘွေးမြူးချက်ဟုတ်ပေါ့။ဒါလို့ဖြစ်လို့လုပ်ပြရန်ပြီးရောဆိုတော့အဲ့လိုလေးရှိနေကြတာကအရန်ကိုအမြတ်ဝန်တာဖြစ်ရတာပေါ့။ဒါပေမဲ့အဲ့လို
Because the mayor could